Grand ကောင်းလဲတာတော့ဒီဘေးဖွင့်တဲ့နေရာလေးပဲသူက changes လေးထွက်သွားတာเนาะကြံတာကတော့ပုံမှန်ဆိုရင်တော့အတူတူပဲအဲ့တော့ပြီးကျွန်တော် new ခေါ်မယ်ကျွန်တော် banner name ထည့်မယ်ပေါ့เนาะဟာကျွန်တော်တို့ banner name ထည့်လိုက်မယ်ပြီးတော့ဒီ expected arrival date တွေ deadline တွေရဲ့လိုအပ်ရင်ထည့်မယ် banner reference တွေထည့်မယ် currency နဲ့ဝယ်ခြင်းကျွန်တော်ဒီ Mali currency တွေဒီမှာလာပြီးထည့်မယ်ပြီးတော့မှကျွန်တော်တို့ဒါပေါ့เนาะဒါနမူနာကျွန်တော် product တစ်ခုထည့်လိုက်မယ်ပြီးရင်စေထားလိုက်မယ်ဟုတ်ပြီဒါကျွန်တော် quotation အဆင့်မှာကျွန်တော်ကြိုက်တာမှားလို့ရမယ်ဒီလိုပုံစံထွက်မယ်เนาะ deliver တူကတော့ကိုဝင်ခြင်းနဲ့ warehouse ပေါ့เนาะအဲ့လိုပုံစံထွက်လိုက်မယ်ပြီးတော့မှကျွန်တော်တို့တွေကတေချာပြီဆိုရင် confirm order ဆိုတာနှိပ်လိုက်မယ် confirm order ဆိုတာနှိပ်ပြီးတော့မှကျွန်တော်တို့တွေကဥပမာပေါ့เนาะဒီ receipt ဒီ receipt ပေါ့เนาะreceipt မှာကိုလက်ခံရရှိတဲ့ကုန်တွေကိုထည့်မယ်เนาะအဲ့ဒါကိုလက်ခံရရှိတဲ့ဟာတွေကို quantity မှာထည့်မယ်အဲ့ဒါပြင်ကျွန်တော် validate เนาะ validate ဆိုတာကိုနှိပ်လိုက်မယ်နေ့တိုင်းဆို affected date လေးပေါ်လာလိမ့်မယ်ဒီ affected date ကတော့ဒါကျွန်တော် bad date အနေနဲ့ဒါကျွန်တော်ကိုဝင်ခြင်းနဲ့ inventory movement ကိုစဉ်းသွင်းလို့ရမယ် date လေးပေါ့နော်အဲ့လိုပုံစံထွက်လိမ့်မယ်ဒီ price comparison ကတော့ဒီ product တွေကိုသူကဒါအရှိမတစ်ခါဝယ်ပြီးသားလို့သူရဲ့ဟာကို compare လုပ်ခိုင်းတာပေါ့နော်အဲ့ဒါဆိုမတူညီတဲ့ banner နှစ်ယောက်စီကနေပဲဒီ product ကိုဒီဈေးနဲ့ဝယ်ထားရဆိုတာ comparison လုပ်ပေးတာ system အဲ့နဲ့ဒီလိုပုံစံထွက်လိမ့်မယ်အဲ့ကျွန်တော်တို့ကဘာပဲနည်းနည်းလေးခက်ခဲမတူတာကွဲသွားလဲဆိုတော့ဒီဘေးဖွင့်မဲ့ခလုတ်ကဒီမှာမပါတော့ဘူးเนาะအဲ့ကြတော့ကျွန်တော်တို့တွေကဒါဘယ်လိုသွားပြီးဖွင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါအကောင့်ဒီ site ကိုလာတယ်ပြီးတော့မှ banner တွေကဘေးเนาะ banner တွေကဘေးကျွန်တော် new ခေါ်လိုက်တယ်ပြီးတော့မှဒီမှာ auto complete ဆိုပြီးကျွန်တော်တို့ရဲ့ဒီ PO ပေါ့เนาะ PO reference လေးကိုကျွန်တော်လာပြီးခေါ်လိုက်မယ်ဒါက PO2 ဆိုလဲ PO2 ကိုခေါ်လိုက်မယ်ပြီးတော့မှ save မယ်ပြီးတော့မှကျွန်တော်ဒါဘေး date လေးထည့်မယ်confirm နှိပ်မယ်ပေါ့နော်ကျန်တော့ဒါ transition ကနေ payment browser ကိုဆက်သွားလို့ရှိရင်ဒါကျွန်တော်တို့ဒါသူ့ရဲ့ purchase browser ကအမှန်လေးကတော့ဒီလိုပုံစံရှိရပေါ့နော်